bad knit တွေမှာအဖြူဆိုတာထက်ပေါ့เนาะဒီ wedding dress တွေမှာဟိုများတော့အဖြစ်ဒီ pastel color လေးတွေအထူးသဖြင့်ပေါ့เนาะအဖြူဟိုအောက်က nude ပေါ့အသားရောင်ခံပြီးတော့မှဖန်တီးထားတဲ့နည်းနည်း transparent ဖြစ်တဲ့အတွင်းကိုထိုးထွင်းပေါက်မြင်ရတဲ့ fashion တွေကတော့အခုချိန်ထိ trend ဖြစ်နေတော့မယ်ရှိနေပါသေးတယ်ဒါပေမဲ့ဟိုအဖြူဆွတ်ဆွတ်ပေါ့เนาะတကယ့်အဖြူကလည်းtrend တစ်ခုအနေနဲ့ပြန်ပြီးတော့မှဒီအဲ့ဒါတော့အများစုပေါ့เนาะလောလောဆယ်အရင် hot ဖြစ်နေတဲ့ trend ပေါ့ဒါပေမဲ့ trend setter တွေပေါ့เนาะ trend တွေအစ်တတွေကိုမိတ်ဆက်ပြီးနေ trend focuser တွေကတော့တကယ်အဖြစ်ကိုပဲပြန်ပြီးတော့မှ trend ဖြစ်နေ wedding trend ဖြစ်နေပြန်လုပ်နေပါတယ်နောက်တစ်ခုကကြတော့အဖြစ်ဒီ wedding dress တွေပေါ့เนาะအယောင်နေဒီအယောင်အတောက်တွေပေါ့เนาะအယောင်တောက်တွေတွေပြန်ပြီးတော့မှအဖြစ်နဲ့ရောပြီးတော့မှပြန်ပြီးတော့မှဒီဇိုင်းတွေပြန်လုပ်နေကြပါတယ် international မှာလာမယ့်2019အတွက်အဘောကတော့အလိုမမြင်ဘူးဟိုအတားမဲ့ဈေးကွက်ပေါ်မတူတော့လာတော့မသိဘူးပေါ့နော်အမောက်တို့ပို့ကျင်းလည်နေတဲ့ဈေးကွက် market level မှာတော့ဈေးကွက်အခြေအနေမှာတော့ဘယ်လိုရှိလဲဆိုတော့မြန်မာဝတ်စုံကိုပို့ပြီးတော့မှတံပိုးထားတယ်မြန်မာထိုင်မသိန်းဝတ်စုံတောင်မှပို့ပြီးတော့နန်းဆန်ဆန်တကယ်ရှေးတော့လို့ကုန်းပေါင်ခေကာဝတ်စုံတွေလိုမျိုးဟိုပို့ပြီးတော့မှအမောက်ကစတမာတွေကတော့ပို့ကြိုက်တယ်ဒါပေမဲ့ဟိုဘယ်လိုခေါ်မလဲတခြားဈေးကွက်ဈေးပို့ပြီးအမောက်ဈေးကွက်က niche market လေးတူတူလေးပါတကယ်ပို့ကျဲတဲ့ဈေးကွက်လူအများစုကတော့ဒါပြောသလိုပဲဟုတ်တယ်ဟိုအနောက်တိုင်းဝတ်ဆောင်ကို wedding dress ကို evening dress တွေကိုပို့ပြီးတော့မှစိတ်ဝင်စားကြတယ်ပေါ့နော်ဒါကလည်း media တွေရဲ့လွှမ်းမိုးမှုလို့ထင်ပါတယ်အမောက်ပြောရင် international media တွေရဲ့ fashion blog တွေဒီ fashion page ရဲ့လွှမ်းမိုးမှုတွေကြောင့်လို့လည်းအမောက်ထင်ပါတယ် celebrity တွေကလည်းအဲ့လိုအထူးသဖြင့်ပေါ့နော် Korean celebrities တွေဒီ Hollywood celebrities တွေကအဲ့လိုမျိုး wedding dress တွေ evening dress တွေနဲ့အများစုမြင်ရတော့သူတို့လွှမ်းမိုးသွားပုံရပါတယ်ဒါပေမဲ့အမောက်ကတော့ခုနအချိန်ချင်းခါခါပြောခဲ့တယ်လို့ပဲမြန်မာအမျိုးသမီးတွေရဲ့ခန္ဓာကိုယ်နဲ့အသားရည်တိဆောက်ပုံဟာမြန်မာဝတ်စုံနဲ့တော့အလားဆုံးပါပဲကြကြတော့ဥမာဈေးခွက်ကအမျိုးမျိုးရှိပါတယ်ကစတမာလည်းမျိုးမျိုးရှိတော့ပေါ့နော်တူးချင်းစီတယောက်ချင်းစီရဲ့အချိုက်ချင်းစီကလည်းမတူပါဘူးမင်္ဂလာဆောင်ဆိုတာအတိုင်းဝိုင်းနှစ်ခုဟာဆက်ဆက်ပြီးတော့မှပေါင်းစည်းကြတဲ့ပွဲဖြစ်ပါတယ်အဲ့တော့တစ်ဖက်နဲ့တစ်ဖက်အတိုင်းဝိုင်းနေပေါ်မှာလည်းမူတည်ပါတယ်သူတို့ရဲ့ life style တွေပေါ်မှာလည်းမူတည်ရလူမှုပတ်ဝန်းကျင်သူတို့အတိုင်းဝိုင်းနေပေါ်မှာမူတည်ပြီးတော့မင်္ဂလာဆောင်တစ်ခုနဲ့တစ်ခုကဘယ်နည်းဘလို့မှမတူနိုင်ပါဘူးအဲ့တော့မတူတဲ့အတွက်အကြိုက်တွေလည်းမတူပါဘူးအဲ့တော့မတူတဲ့တခုချင်းစီအကြိုက်တခုချင်းစီအတွက်ကိုအမောက်တို့တွေကမင်္ဂလာပွဲနဲ့ပတ်သက်တဲ့ဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေအမှုပညာရှင်တွေကတူချင်းတယောက်ချင်းစီနဲ့တကယ်အလိုက်ဖက်ဆုံးသူတို့နဲ့အနီးဆက်ဆုံးဒီဇိုင်းမင်္ဂလာဆောင်ရဲ့ concept service ကိုအမောက်တို့ပေးနိုင်ဖို့လိုအပ်ပါတယ်အဲ့လိုဖြစ်ဖို့အတွက်ကိုအသေးစိတ်ဆွေးနွေးပြီးတော့တူချင်းစီတယောက်ချင်းစီရဲ့ဒီ personalize ဖြစ်ဖို့ exclusive ဖြစ်ဖို့အမောက်တို့တွေအားလုံးကလောက်ကြရပါတယ်အဲ့ဒီတော့အဓိကအဖြစ်တော့ပညာရှင်တွေနဲ့ရုံရုံကြီးကြီးတိုင်တိုင်မင်းမင်းဆွေးနွေးပြီးတော့မှကိုဖြစ်ချင်တာကိုလောက်ချင်တာကိုပွွင့်လင်းလင်း budget ကစားပေါ့နော်ကလုံးတိုင်မင်းပြီးဆွေးနွေးပြီးလုပ်ပေးမယ်ဆိုရင်အားလုံးအမှုပညာသမားတွေ service ပေးတဲ့လုပ်ငန်းတွေကတေချာလုပ်ပေးကြမှာပါလို့အဲ့ဒီအတွက်အဓိကအဖြစ်ပွွင့်လင်းလင်းနဲ့ရိုးရိုးသားသားပွွင့်လင်းလင်းအကြံဉာဏ်ပေးဖြစ်ချင်တာကိုတိုင်ပင်ဆွေးနွေးပြီးတော့မှကိုအကောင်းဆုံးဖြစ်အောင်အဲ့ဒီနေ့မှာစိတ်ပင်ပန်းမှုစိတ်အနှောက်အယှက်မရှိဘဲနဲ့ချောမွေ့တဲ့မင်္ဂလာဆောင်လေးဖြစ်အောင်စီမံလို့ရပါတယ်လို့နောက်တစ်ချက်ကအမောက်နေနဲ့အထူးသဖြင့်အရင်တော့ဆိုလို့ရှိရင်အမောက်ဥမာဈေးကွက်ကအတိုင်းဝိုင်းလေးတွေအရန်ကျင်းပါတယ်အားလုံးကဟိုဘလို့ခေါ်မလဲအကောင်းဆုံးလိုချင်တဲ့ level လေးတစ်ခုပေါ့နော်အဲ့ဈေးကွက်အတိုင်းဝိုင်းလေးတစ်ခုပဲရှိခဲ့တာပါအခုတဖြည်းဖြည်းနဲ့တော့ customer ရဲ့အားပေးမှုကနောက်ထပ်ပိုပြီးကျေပြန့်လာပါတယ်အဲ့ဒီအတွက်လည်းအမောက်နေနဲ့ဟိုတို့ဘယ်လိုခေါ်မလဲအများတတ်နိုင်မဲ့ဈေးနှုန်းမျိုးတွေနဲ့ service တွေကိုပေးနိုင်ဖို့လည်းအမောက်အများကြီးစူးစမ်းထားပါတယ်လို့အဲ့ဒီအတွက်လည်းဟိုကြာဘူးနာဝါနဲ့ပေါ့နော်အဲ့ဘောက်ကအရန်ဈေးကြီးရယ်ဟိုတွေးဖို့မလွယ်ဘူးဆိုတဲ့စကားလုံးနေထက်ဟုတ်အဲ့ဒါကိုယုံနေမဲ့စာတကယ်ပဲအမောက်နဲ့လည်းတွေ့ကြည့်လိုက်ပေါ့နော်ဆက်သွယ်ကြည့်လိုက်လို့ရှိရင်အမောက်တတ်နိုင်ဆုံး service မျိုးပေးပါတယ်လို့အဓိကတော့အမောက်တို့ဒီအလုပ်လုပ်တယ်ဆိုတာဝါသနာနဲ့စေနာနဲ့အခြေခံပြီးမှဖြစ်လာတာငွေရေးကြီးစီးပွားရေးကနောက်မှလိုက်လာတာဖြစ်တဲ့အတွက်အမောက်တို့ကဒီအလုပ်လုပ်ရင်ပျော်နေရတဲ့လူပျော်နေတဲ့သူတွေပါသူများလာရင်ကျေနပ်နေတဲ့လူတွေပါအဲ့ဒီအတွက်ငွေရေးကြီးရအဓိကမဟုတ်ပါဘူးလို့